မန္တလေးခရိုင်ကြံကြားရေးနှင့်ပြည်သူ့စနေဦးစီးဌာနနှင့်ခရိုင်ပါဝင်ကျင်ထိန်းသိမ်းရေးဦးစီးဌာနတို့ပူးပေါင်းပြီးကမ္ဘာအိုဆုံးလာထိန်းသိမ်းရေးနှင့်သိပညာပေးဆွေးနွေးတော်ရှိုးကိုမြန်မာနေ့ညနေ3နာရီကလူမှုခြေပြုဗဟိုဌာနသင်တန်းခမ၌ကျင်းပပြုလုပ်ခဲ့ပါသည်ဆိုပါဆွေးနွေးတော်ရှိုးကိုမန္တလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့စနေဦးစီးဌာနရထောက်ညွှန်ကြားရေးမှူးတော်မြင့်မြင့်တန်းနှင့်ခရိုင်ပါဝင်ကျင်ထိန်းသိမ်းရေးဦးစီးဌာနဒုတိယဦးစီးမှူးဦးတီဟာစောတို့ကဦးဆောင်ဆွေးနွေးခဲ့ပါသည်ဆွေးနွေးတော်ရှိုးမှာကမ္ဘာအိုဆုံးလွှာထိန်းသိမ်းရေးနေ့အကြောင်းယခုနှစ်ကျင်းပပြုလုပ်မဲ့ကမ္ဘာအိုဆုံးလွှာထိန်းသိမ်းရေးနေ့ထိမ့်မတ်ဆောင်ဖို့အကြောင်းအိုဆုံးလွှာနေ့ပတ်သက်သည့်အကြောင်းအရာများပအဝင်းကျင်ထိန်းသိမ်းရေးဦးစီးဌာနအနေနဲ့အိုဆုံးလွှာထိန်းသိမ်းရေးနေ့ပတ်သက်ပြီးဆောင်ရွက်နေသည့်ပိုင်းခံနာများနောက်နှစ်တွင်အိုဆုံးလွှာပြန်လည်ကောင်းမွန်လာဖို့ပြည်သူများအနေနဲ့ပူးပေါင်းပါဝင်ဆောင်ရွက်မိချက်များကိုဦးဆောင်ဆွေးနွေးခဲ့ပါသည်ဆွေးနွေးခြင်းပါမှုနဲ့ပတ်သက်ပြီးတာဝန်ရှိသူတို့ကယခုလိုပြောကြားထားပါတယ်။ကဲအားလုံးပဲမိပါပါ။ကျွန်တော်ကတော့အမေသာဆိုင်ခရိုင်ဘုံထိန်းသိမ်းဦးစီးဌာနမှာတာဝန်ထမ်းဆောင်နေတဲ့ဒုတိယဦးစီးဌာနဦးတည်ရဆောင်ဖြစ်ပါတယ်။ကျွန်တော်ဒီနေ့ဆွေးနွေးသွားတဲ့အကြောင်းအရာတော့17/16ရက်နေ့မှာကြာရောက်မဲ့ကမ္ဘာ့ဥက္ကဋ္ဌထိန်းသိမ်းရေးနေကိုသူစုကောင်ပြည့်ရဲ့နေတဲ့ဒါဒီပညာရေးတော်ရှိုးလေးဆောင်ရွက်တာဖြစ်ပါတယ်။ကျွန်တော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကမ္ဘာ့ဥက္ကဋ္ဌထိန်းသိမ်းရေးနေတာဖြစ်ပေါ်လာပုံနဲ့ပြီးတော့ဒီကျခုနေ့ဒီ2023မှာကြာစပါမယ်ဆောင်ဖို့ရေပြီးတော့ဒီအိုဆုံးလာရဲ့ဖြစ်ဒီပေါ့ပြီးတော့ကျတော့ဒီအိုဆုံးလာဘုဒ္ဓပျက်စီးစေတဲ့အကြောင်းရင်းတွေဒီအိုဆုံးလာပျက်စီးရဲ့အတွက်ကြောင့်မျိုးတွေတော်ဝင်ကျင့်ဖို့ဒါအကျိုးသက်ရောက်နိုင်မှုတွေအဲပြီးတော့ဒါရိုးဆွေးနွေးတော့တာဖြစ်ပါတယ်အဲ့တော့ကြောင့်မျိုးဒီအိုဆုံးလာထိန်းသိမ်းကာဝေးအနေနဲ့ဒီပြည်သူတွေကဒီ ABPC တွေကိုဒါလက်နိုင်ကောင်းဆက်ဆက်သုံးဆဲမယ်အဲပြီးတော့ဒီကျွန်တော်တို့ပေါ့နော်ဆန္ဒပြောရတဲ့ chlorine ပါဝင်တဲ့အတွက်ပစ္စည်းတွေဒါတွေကိုဆော့ဆော့အဲရွေးချယ်ဝယ်ယူတော့မပြုပေါ့နော်ဒါမျိုးတွေလောက်ဆောင်မယ်ပြီးတော့ရှင်ဒီကာဗွန်ထွက်ရှိမှုနေပါတဲ့ဒီစက်ပစ္စည်းပညာမြင့်စက်ပစ္စည်းတွေကိုဒါရွေးချယ်ဝယ်ယူတော့ပြုမယ်ပြီးတော့ပြည့်ရှိပင်တွေဒါစိုက်ပျိုးမယ်ဆိုရင်တော့ဒီရာသီဥတုပြောင်းလဲမှုဆော့ဆော့ရေးအဲအုံဆုံးပါခင်းတဲ့ကာမယ်ဘေးဆိုတဲ့ဆောင်ပုံနဲ့အညီပြည်သူတွေနေတဲ့ဒါပူပေါင်းပါဝင်ဆောင်ရွက်ပေးကြပါလို့တိုင်ပင်လေးညီကောင်းချက်ပါတယ်ဒီသတင်းကိုမန္တလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့စံရေးဦးစီးဌာနကရိုက်ကူးပြဖို့ထားတာဖြစ်ပါတယ်